အားလုံးမင်္ဂလာပါရှင်အပြန်လဲယူကျူချန်နယ်ကနေကြိုဆိုလိုက်ပါတယ်ယခုပြပြပေးမယ့်စာအုပ်ကတော့ဒေါက်တာပြုတ်တရားရေးသားထားတဲ့ဗုဒ္ဓဟာလူကြားမီနီမယ်လစ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်ရှင်မီနီမယ်လစ်တကယ်တော့ကျွန်တော်ကဒီစကားလုံးကိုမကြားဘူးခင်ကတည်းကမီနီမယ်လစ်ဖြစ်နေသူတွေမှာပါတယ်တကယ်ချင်းတယောက်ဆိုပြောဘူးတယ်မင်းကအတော်လိုရင်စာနာနေတဲ့ကောင်းနဲ့တကယ်လဲဟုတ်တယ်ပင
လိုချင်ပြီဆိုလဲမရတတ်တာကများတော့မလိုချင်တော့တာလည်းပါမယ်ဥပမာသူများလို hot pot တို့ seafood buffet တို့မဟုတ်ဘူးတူရှိလေးစားခြင်းစိဖြစ်လွန်းလို့သွားစားရင်တော့စိုင်းပိတ်ထားတာတို့တသက်လုံးရောင်းနေတဲ့တူရှိကကိုလာစားမှကုန်သွားတာတို့ခဏခဏဖြစ်ဘူးလေဒီတော့ minimalist ဖြစ်ဖို့အတွက်တအားကြီးစူးစမ်းနေကြရမလိုခဲ့ဘူးနောက်ပိုင်းဒီအကြောင်းကိုဖတ်မိလေ့လာမိတဲ့အခါကျတော့ကိုကိုကလည်းပို့ပြီးနားလည်လာတယ်။သူများတွေကလည်းပြန်ပြီးမျှဝေဖြစ်လာတယ်။ Minimalism ဆိုတာ Living with less လို့နားလည်နိုင်တယ်။သဘောကတော့ကိုယ်မှရှိသမျှအကုန်လိုတာမျိုးမဟုတ်ဘူး။တိုးတဲသွားပြီးတဲတလုံးနဲ့နေဖို့ထီလည်းမဟုတ်ဘူး။တတ်နိုင်တလားပစ္စည်းနည်းနည်းနဲ့နေရအောင်ခေါ်တာ Living with non မဟုတ်ဘူး Living with less တကယ်လိုအပ်တဲ့အရာတွေပဲခြံထားပြီးမလိုတာကိုစွန့်တဲ့သဘော။လူရင်းဆန္ဒတွေနောက်ကိုမလိုက်တဲ့သဘောပဲ။အကြိုက်ဝယ်ဖွင့်ဆိုမှုကိုရှေ့ရှေ့ပြောရရင်တော့ minimalism ဆိုတာ the process of identifying what is essential in your life and having the courage to let go of the rest ကိုယ်ဘဝရဲ့တကယ်အရေးကြီးရာတွေကိုသတ်မှတ်ပြီးစံနာတွေကိုတတိရှိရှိနဲ့ဆွံ့လို့ရတဲ့ဘဝနေထိုင်မှုပုံစံကိုခေါ်တာပါရည်ရွယ်ချက်ပါရမယ် minimalist တယောက်ဖြစ်ဖို့မှာ intentionality လို့ခေါ်တဲ့ရည်ရွယ်ချက်ပါရမယ်ဆိုလိုတာကကိုယ်တိုင်ကဒီလိုနေထိုင်ဖို့ကိုစိတ်ဆန္ဒနဲ့ရွေးချယ်ထားတာမျိုးဖြစ်ရမယ်။မရှိစင်ရဲ့လို့မတုံးဆွဲနိုင်လို့မဝယ်နိုင်လို့ minimalist ဖြစ်သွားမှာမဟုတ်ဘူး။ချမ်းသာသူတွေကလည်း minimalist မဖြစ်နိုင်ဘူးမဟုတ်ဘူး။ဘယ်သူမှမဆိုဖြစ်နိုင်တဲ့လုပ်လို့ရတယ်။ပေါတူးတစ်လက်ကိုတော့မစွန့်လွတ်နိုင်တဲ့သူစင်ရဲ့တယောက်အကြောင်းငငယ်ကဖတ်ဖူးကြမယ်ထင်တယ်။သူ့လိုပဲစင်ရဲ့နွမ်းပါပဲမယ်။အိမ်မှာတူလီမူလီပစ္စည်းတွေဟိုကဒီကရတာတွေပွားထနေလေသူဒီ minimalist မဟုတ်ဘူးပေါ့တက္ကသိုလ်ကျောင်းသားကျောင်းသူတရားကိုပိုင်ဝင်ဝင်မရှိသေးလို့ပစ္စည်းများများမဝယ်နိုင်ဘူးနေကနေရန်ကုန်ကိုအလုလာလုပ်တယ်ကိုလစားလေးနဲ့မို့အများကြီးမဝယ်နိုင်ဘူးအဲ့လိုဆိုတိုင်းလေ minimalist ဖြစ်မသွားဘူးအကောင်းစားတွေသာဈေးနှုန်းရမဝယ်နိုင်ပေမဲ့သူ့အတိုင်းတာနဲ့သူမလိုတာတွေပြည့်နှက်နေရင်လေ minimalist မဖြစ်ဘူးမဝယ်နိုင်လို့သာမဝယ်တာစိတ်ကတော့လိုချင်စိတ်တွေအများကြီးဖြစ်နေမှာပဲဒါဆိုမအေးချမ်းရဘူးပေါ့minimalist ကြတော့သူကအပူဆိုရင်မလိုချင်တာဝယ်နိုင်လျက်နဲ့မလိုချင်လို့မဝယ်တာနဲ့လိုချင်ပါလျက်နဲ့မဝယ်နိုင်လို့မဝယ်ရတာကမတူဘူးလေဒါကြောင့်ရည်ရွယ်ချက်ပါရမယ်ကိုယ်စိတ်ဆန္ဒနဲ့တင်တုံးနေထိုင်ရမယ်အဲ့လိုနေထိုင်ရတဲ့အတွက်စိတ်ကျေနပ်မှုကိုရတယ်ဒါသည် minimalist ဖြစ်ပါတယ်ရှိတဲ့လောက်တော့ရှိရမယ်ကျွန်တော်တို့မှာကိုယ်အဆင့်တန်းနဲ့ကိုယ်အလုံးနဲ့ကိုက်ညီတဲ့ပစ္စည်းအသုံးဆောင်တွေတော့ရှိဖို့လိုတယ်ဘာမှမရှိဘဲနေလို့တော့မရဘူးကိုနဲ့နမူနာပေးမယ်ကျွန်တော်မှာကားတစ်စီးရှိဖို့လိုတယ်။ဟောပြောပွဲတွေသွားရင်တက္ကစီနဲ့ဆိုအဆင်မပြေဘူး။မိုးရဲလေတဲ့ကားငှားနေရမယ်၊ချွေးထွက်မယ်၊အနံ့တွေနံမယ်။အချိန်နဲ့အတိအကျမှန်ရခက်တယ်။ဒီတော့ကားတစ်စီးတော့ရှိမှရမယ်။ဒါပေမဲ့ကားအကောင်းစားကြီးတော့ဖြစ်နေကြမလို့ဘူး။မောင်းရ၊ပါကင်ထိုးရလွယ်မယ်။စီလဲမစားဘူး။တနေ့ရမှာရထားခဲ့ရင်လေဘယ်ကားကဝင်းတိုက်သွားမလဲ။ဘယ်သူကလက်ဆော့သွားမလဲ။စိုးရိမ်နေကြမလို့ဘူး။တတနဲ့ဖြစ်နေရဘူးအဲ့လိုဆိုလုံလောက်ပြီရှုဖက်နဲ့နှစ်ရံရှိတယ်အညိုတရံအမဲတရံအပေါ်ကဘောင်းမီနေလိုက်အောင်ဒီလိုနှစ်မျိုးတော့လုံမယ်ဒါရီမပြည့်စည်မချင်းအစ်စ်ထက်မဝယ်ဘူးခနဲ့ဒီဇိုင်းစုံရောင်စုံဝင်မထားတော့နိုင်ရစမတ်ဝက်စ်တလုံးရှိတယ်အဲ့ဒါလေးတော့သဘောကျလို့ဝယ်ဖြစ်တာလည်းပါတယ်နောက်ကုကျမ်းမာရဲ့အတွက်ရောပေါ့အဲ့ဒါဝယ်ပြီးတော့ငကူရှိထားတဲ့နိုင်ကိုသူများပေးလိုက်တယ်နိုင်အစ်စ်တွေဘလောက်လှလှထက်မဝယ်တော့ဘူးပစံအိတ်ကအရှိတခုအသေးတခုဘောင်းမီနဲ့အင်ဂျီကတော့နည်းနည်းများတယ်အလုတ်တဘောရဝေးရတာများလို့ဒါရီလည်းတော်တော်နဲ့ထပ်မဝယ်တော့မယ်အထဲပါတယ်ပြောချင်တာကကိုလုံနေတဲ့အလုံးနဲ့ကိုက်နေတဲ့အနေထားတော့ရှိရမယ်အပူရောမလိုချင်တဲ့ဘယ်တိုင်းတာဆိုမှ minimalist ဖြစ်မယ်ဆိုပြီးတော့သတ်မှတ်ထားတဲ့ line လေးမရှိဘူးအတေကကိုဘဝကိုရိုးရှင်းစွာနေထိုင်သလားမလိုအပ်တာတွေကိုတတ်နိုင်သမျှဆုံးလုပ်ပြီးနေထိုင်ဖြစ်နေသလားဒါဆိုကိုဟာ minimalist ပဲပစ္စည်းတွေပဲလားမဟုတ်ဘူးဖုန်းထဲမှာဆို things တွေအများကြီး download လုပ်ထားတယ်မ
ညာလုံးနဲ့အပြင်အကုန်လုံးကလည်းလှနေတော့ကျွန်တော်မှဟိုကလည်းထားခြင်းဒီကလည်းထားခြင်းအခုတော့နည်းနည်းပဲထားတယ်ထပ်ပြီးမထောင်းတော့ဘူးလူအသေးလေးတွေလည်းပါတယ်နောက်ပြီးလူတွေလည်းပါမယ်မိတ်ဆွေများတင်ကကောင်းနေသို့တော့ကိုဘွားတို့ရဲ့အရေးကြီးတဲ့မဖြစ်မနေလူအပ်တဲ့လူအုပ်စုလေးကိုတော့ပို့ပြီးအချိန်ပေးရမယ်ခယူးစားရမယ်စဉ်းစားကြည့်ဒီတငယ်ချင်းကခေါ်လိုက်သွားပြန်ပြီဒီလူကိစ္စလိုက်လုပ်ပေ
ောင်ပစ္စည်းတွေတွေမဟုတ်ဘူးလူတွေနဲ့ပတ်သက်ရင်လည်း minimalist လုပ်ဖို့လိုမယ်အဓိကကလူနဲ့ဆိုင်တယ်ပတ်စံချမ်းသာတဲ့သူကတော့ delete လို့ခင်မျိုးမှာလူရင်းဆန္ဒကိုထိန်းဖို့ခက်လိမ့်မယ်ပတ်စံမရှိရင်တော့အလိုလိုထိန်းချုပ်ပြီးသားဖြစ်သွားတယ်ထင်ရတယ်သို့တော့အပေါ်မှာပြောခဲ့တယ်လို့ဒါကဝယ်နိုင်ခြင်းမဝယ်နိုင်ခြင်းနဲ့မဆိုင်ဘူးကိုယ့်ရဲ့လူရင်းဆန္ဒနဲ့ဆိုင်တာမဝယ်နိုင်လို့ဒါမဝယ်တာလူကျင်နေတုံးပဲဆိုရင်စိတ်ကပူလောင်နေရမှာပဲတချို့ကပြောကြတယ်ကားတွေအခုခံရရင်ကားပိုင်တဲ့တထေးကြီးတွေကပဲစိတ်ပူပန်ရမှာလမ်းဘေးကသူ့ဖုံးစားကစိတ်ပူလောင်နေကြမလို့ဘူးတဲ့သို့တော့ဒီလူကကားတော့ပိုင်ပေမဲ့သူ့ကားအပေါ်တွေ့တာမှုမရှိအောင်တတ်နိုင်သမျှနေတယ်ဆိုရင်သူ့စိတ်ကအေးချမ်းနေမှာပဲသူ့ဖုံးစားကတော့ခွက်ပဲပိုင်တာဒါပေမဲ့အဲ့ဒီခွက်မရှိတော့ရင်ငါတော့တောင်းရင်စသလို့မရတော့ဘူးဆိုပြီးဖြစ်နေရင်လေပူလောင်နေရမှာပဲ။ဒါကြောင့် minimalist ဖြစ်ဖို့ဒီဘဝအခြေအနေတက်ဆိုင်ကိုနဲ့အဓိကသက်ဆိုင်နေပြောရပါမယ်။ဗုဒ္ဓကဘယ်လိုဟောထားသလဲ။တန်တုတ်တကောစာတဲ့ပါဠိစကားမှုစိမ့်လာတယ်မထင်နဲ့။ကိုရီနေ့စဉ်နဲ့အမျှညွတ်နေတဲ့မေတ္တာတုတ်ရဲ့ဒုတိယအပိုင်းမှာပါတယ်။အတိဘယ်ကရောင်ရဲတင့်တယ်လွယ်သူဖြစ်ရဤတဲ့။ရောင်ရဲတယ်ဆိုတာကရသည်များရှိသည်များနဲ့ခြေနဲ့တာတင်းတိမ်တယ်ဆိုတာကအဲ့လိုနေရတာကိုနှစ်သက်တဲ့စိတ်လို့ဆိုပါတယ်မေတ္တာပွားနိုင်ဖို့အခြေခံလိုအပ်ချက်တွေရဲ့တစ်ခုပါသဘောကမေတ္တာပွားနိုင်သူဖြစ်ခြင်းရောင်ရဲတင်းတိမ်တတ်ဖို့လိုတယ်ပြောရရင် minimalist ဆိုလို့သာထူးခြားနေတာတကယ်ကဘုရားဟောတဲ့ပါပြီသား38ပြာမင်္ဂလာပါလေဒါကတပါးအနေနဲ့ပါဝင်နေမင်္ဂလာဆိုတာမြန်မာလိုအောင်မြင်ပြီးမြောက်ခြင်းပြည့်စုံခြင်းလို့အဓိပ္ပာယ်ထွက်တယ်။လူတယောက်အနေနဲ့ပြည့်စုံမှုရဖို့ဆိုရောင်ရဲတင့်တယ်ခြင်းကလိုအပ်တယ်။မေတ္တာတုတ်တွေမင်္ဂလာတုတ်တွေဆိုတာရွတ်နေုံနဲ့မေတ္တာတရားကြီးမှသူမင်္ဂလာတရားနဲ့ပြည့်စုံသူဖြစ်မလာဘူး။တကယ်ကျင့်သုံးမှရမှာပါ။ဒီအတွက် minimalism ကအထောက်အကူပေးနိုင်ပါတယ်။လူရလဲရောက်တယ်။ကျွန်တော်မှအင်ကြီးတွေဆိုဟိုကပေးဒီကပေးနဲ့အများကြီးပဲ။နောက်ပိုင်းတော့ကိုနဲ့ဘလို့မှမလိုက်မှန်းသိသွားလို့မဝတ်တော့တဲ့အင်ဂျီတွေမတော်တော့တဲ့အင်ဂျီတွေအကုန်စုပြီးသူများတွေပေးလိုက်တယ်။အမိုက်သိန်းတဲ့ကောင်လေးကိုတီရှပ်နဲ့ထည့်ပေးလိုက်တော့ပျော်နေလိုက်တာ။သူတို့အတွက်ကြတော့အစ်စ်လိုပဲ။တခါလဲပွဲပေါင်းများစွာကရထားတဲ့ဖန်ခွက်တွေရေဘူးတွေစုပြီးတော့ရုံးကကလင်နာအမကြီးကိုပေးလိုက်တယ်။ကိုယ်တိုင်လဲယူပဝင်းချင်းကလူတွေကိုလည်းခွဲပေးလိုက်ပါလို့စဉ်းစားကြည့်ရင်ကိုကဒီလောက်ရေဘူးတွေအများကြီးတပြိုင်တည်းမတောင်းနိုင်ဘူး။ဒီတိုင်းကြီးထားထားရတာခုလိုပြလိုက်တော့လိုအပ်သူအတွက်ကြတော့အကျိုးရှိသွားတယ်ဆွဲလန်းနေတာအကျိုးမရှိလူရင်းဆန္ဒနဲ့တဲ့ဆိုပေမဲ့ကျွန်တော်မှလည်းဆွဲလန်းတဲ့အရာတွေရောရှိတာပဲဥပမာဆိုစာအုပ်ပေါ့ရေးတဲ့ဗလာစာအုပ်လက်လာလေးရောဖတ်တဲ့စာအုပ်တွေရောတိတ်သဘောကျတာရေးဝယ်စင်တာတွေရောက်ဖြစ်ရင်စာအုပ်တန်းကိုဝယ်စရာရှိရှိမရှိရှိတော်တော်ကြည့်ရင်မြင်နေရရင်ကိုပြောတာတခါစာအုပ်ဆင်ရှင်းပြတော့တအားကြိုက်လို့ဝယ်သိမ်းထားတဲ့စာအုပ်တွေစာရွက်အယောင်တွေပြောင်းကုန်တာတွေ့လိုက်ရတယ်။အနံ့အနူလည်းမကောင်းတော့ဘူး။အဲ့မှာဘာသွားတွေးမိလဲဆိုတော့ကိုယ့်ရဲ့ဆွဲလန်းစိတ်နဲ့သိမ်းထားတဲ့စာအုပ်တွေကကိုယ့်စာအုပ်စင်မာတွေပျက်စီးကုန်တယ်။တခြားသူကိုသာပေးခဲ့ရင်သူဖတ်လို့ရတယ်အကျိုးရှိသွားမယ်။စပယ်ဖြူနှုဆိုစီရီလိုက်။တော်ရာအေးလက်ဂျူးတက္ကသူဖုံးနိုင်အဲ့လိုစာရေးဆရာနာမည်နဲ့အစင်လိုက်ကလေးတွေထားထားရတာကိုကြိုက်တာ။ခုတော့စိတ်ဖြတ်လိုက်တယ်ပြန်ကိုးကားဖို့လိုတဲ့စာအုပ်တွေပြန်ပြန်ဖတ်မဲ့စာအုပ်တွေလက်ဆောင်ရထားတဲ့စာအုပ်တွေကလည်းကျန်တာအကုန်ပေးဖို့လုပ်လိုက်တယ်စာအုပ်စင်လည်းရှင်းသွားသလိုပူတိတာတာကကျွန်တော်စိတ်တွေပါပေါ်ပါကုန်တာပဲဒီနေ့အိမ်ရှင်းပြီဆိုပစ္စည်းတွေထွက်လာတယ်အဲ့ဒီခါဒါလေးကချစ်စရာလေးဒီတစ်ခုတော့တင်ထားလိုက်အောင်ပဲစသဖြင့်ဖြစ်တတ်တယ်စဉ်းစားကြည့်ကိုရောင်အသုံးမလို့လို့မိနေလို့ခုအိမ်ရှင်းမှထွက်လာတာအရာကိုခုကြမှသဘောတွေကြပြီးတင်ထားအောင်မယ်ဆိုတော့မခက်ဘူးလားကျွန်တော်ကတော့အဲ့လိုတစ်ခုခုကိုပြီးတော့မယ်ဆိုတိုင်းနောက်များပြန်လို့လာမလားစသိမ်းထားရမလားဆိုတဲ့အတွေးမျိုးဝင်လာရင်တစ်နှစ်နဲ့ဖြတ်လိုက်တယ်လွန်ခဲ့တဲ့တစ်နှစ်အတွင်းငါတာကိုသုံးထားသေးလား
သုံးထားတယ်ဆိုစက်ထားမသုံးဘူးဆိုစက်မထားတော့ဘူး self awareness နောက်တစ်ခုကသတိပြုမိဖို့လည်းအရေးကြီးတယ်အဲ့လိုလူချင်းစိတ်လေးဖြစ်လာပြီဆိုရင်အဲ့ဒီစိတ်ကလေးကိုမြင်အောင်ကြည့်တအားစားကျင်နေတဲ့အစားအစာစပွဲကိုရောက်မလာသေးတဲ့အချိန်မျိုးမှာကိုယ့်ကိုယ်ကိုသတိထားကြည့်ကြည့်သိပ်ပူလောင်နေတာတွေ့ရမယ်အဲ့လိုသတိထားကြည့်ရင်ကြည့်ရင်လည်းလူချင်းစိတ်ကသူ့အလိုလိုပြောက်သွားတယ်။ဒါကြောင့်လေဗုဒ္ဓဘာသာမှာတတိဟာတိတ်အရေးကြီးတာဖြစ်ပါတယ်။အတင်းဖိနှိပ်ထားတာကလွတ်ထွက်သွားရင်ကိုဆိုးတတ်တယ်။ rebound effect ဆိုလို့ပြန်ကန်ထွက်တဲ့သဘောပဲ။ကိုစားခြင်းနဲ့အစားအစာတစ်ခုကိုမစားရတာကြာနေပြီးမှပြန်စားတဲ့အခါအငမ်းမရပိုက်တင်းသည့်အထိစားရကြတာအဲ့ဒါကြောင့်လေ။အဲ့ဒီတော့အတင်းဖိနှိပ်မထိန်ချုပ်ပဲကိုယ့်ရဲ့စိတ်ခံစားချက်တွေကိုသိနေအောင်ကြိုးစားအားထုတ်ခြင်း mindfulness က minimalist တယောက်အဖြစ်နေနိုင်ဖို့ကိုကူညီပေးလိမ့်မယ်အဲ့လိုသတိနဲ့နေထိုင်တဲ့အခါ mindful consumption ဖြစ်လာတယ်စားတာတောက်တာဝေတာချမ်းတာနောက်ဆုံးလက်ဆောင်ပေးလို့လက်ခံတာကအစားလိုအပ်တဲ့လောက်ပဲလက်ခံမယ်ညီးမရရင်တော့ယူထားလိုက်မယ်ပြီးတာနဲ့လိုအပ်နေသူကိုပြန်မျှပေးမယ်တန်ခါတော်တွေကိုယ့်စီသင်္ကန်းလာလူတာလက်ခံပေးတဲ့အခါသင်္ကန်းမရှိတဲ့အကြောင်းတွေအခြားတန်ခါတွေကိုပြန်လူတို့လိုမျိုးပဲပေါ့အခက်အခဲတော်တော်များများတော့အဲ့လို minimalism ကျင့်သုံးဖို့အကြီးအမားဆုံးအခက်ခဲကတော့တခြားမိသားစုဝင်တွေအတူနေတဲ့သူတွေပဲနေများနှစ်ယောက်တည်းဆိုရင်တော့ကိုကအဲ့လိုနေချင်းရင်ကိုအိမ်တော်ဘက်ကစိတ်ဓူကိုလူဖြစ်အောင်မှမဟုတ်ရင်တော့တိတ်ထူကြမှာမဟုတ်ဘူးတကိုယ်ရင်းနေတဲ့သူဆိုရင်တော့ပိုလွယ်လိမ့်မယ်နောက်ပြီးအပေါင်းအသင်းကလည်းရေးကြည့်သေးတယ်ကိုကိုအဲ့လိုတွေစားဖို့သုံးဖို့ဝယ်ဖို့တိုက်တွန်းနေတဲ့သူမျိုးဆိုအဆင်မပြေနိုင်ဘူး။ဒီတော့ minimalism အကြောင်းကိုသူတို့ပါလက်ခံကျင့်သုံးလာအောင်ကြိုးစားဖို့ဒီအရေးကြီးတယ်။အတင်းလဲသွားမတိုက်တွန်းနဲ့။အပြစ်လဲမပြောနဲ့။အကောင်းဆုံးကကိုယ်တိုင်ကနေစကြည့်။ကိုယ့်ဝတ်စားဗီဒီယိုလေးကိုပဲအရင်တည်တည်တတ်ဖြစ်အောင်ထား။ကိုယ့်အခန်းထဲကိုနေတယ်ဆိုရင်အဲ့ဒီအခန်းလေးကို minimalism ပုံစံလေးထား။တိမ်လုံးကတော့ပွားချင်ပွားနေပါသေး။ဒီအခါသူတို့ကိုအခန်းထဲဝင်တဲ့အခါစိတ်ကလေးကြည်လင်သွားတာသူတို့ဟာသူတို့သတိထားမိလာလိမ့်မယ်အဲ့ဒီကနေမှကိုလိုလိုက်လို့ကိုလိုက်နေဖို့တွန်းအားဖြစ်လာပါလိမ့်မယ်မိုက်ခရိုမီနီမယ်လစ်မ်တဲ့တိမ်လုံးကိုပြောမရလို့စိတ်မညစ်နဲ့ကိုပိုင်တဲ့နေရာလေးပဲအရင်မီနီမယ်လစ်မ်ပုံစံဖြစ်အောင်ထားကြည့်ကိုအခန်းကိုဗီဒီယိုဗီဒီယိုမှာမှအမျှတုံးတာဆိုကိုဥစ္စာတွေထည့်တဲ့အထက်ကိုစပွဲကိုစာကြည့်စပွဲစသဖြင့်ထားကြည့်ပါကိုယ်တိုင်ကနမူနာဖြစ်အောင်အရင်ကျင့်သုံးနေထိုင်ပါအကျိုးကျေးဇူးတွေတချို့ကြတော့လူဖြစ်တုန်းခဏသုံးမယ်ဆွဲမယ်ဘဝကို enjoy လုပ်မယ်ချုပ်တီးမနေနိုင်ဘူးလို့ဆိုတယ်ဒီ minimalism ကလည်းဘဝကိုမပျော်မရွှင်နေခိုင်းတာမဟုတ်ဘူးများလို့တဲ့အတွက်လူကမပျော်တော့လို့နည်းနည်းကလေးကိုအာရုံစိုက်ပြီးတစ်တက်ကြည်နဲ့တက်အောင်လေ့ကျင့်ခိုင်းတာအပေါ်မှာပြောခဲ့တယ်လို့ပဲကာအကောင်စားကြီးစီးပြီးစိတ်ပူနေရမှာထက်ဆိုင်ပုံမှန်ကားလေးနဲ့ပျော်ပျော်ရွှင်ရွှင်နေခိုင်းတာဒါကြောင့်ခြုံပြောရရင်တော့သူ့ရဲ့အကျိုးကျေးဇူးတွေကနံပါတ်၁စိတ်အေးချမ်းတယ်လွတ်လပ်တယ်ပေါ်ပါတယ်စိုးရိမ်ပူပန်နေရတာတွေသက်သာသွားမယ်နံပါတ်၂ခုံကြစေးရဲ့အတော်သက်သာသွားမယ်ပတ်စံပူစုမိမယ်နံပါတ်၃ကြီးကြီးကျယ်ကျယ်ပြောရရင်သဘာဝပတ်ဝန်းကျင်ကိုလည်းထိမ့်သိမ့်ရရောက်တယ်နံပါတ်၄ဘာသာရေးကပြောရင်လည်းဒီလောက်ကလေးတော့မစွန့်လွတ်နိုင်ပဲစံနာတွေစွတ်မှုခတ်တယ်ဒါကြောင့်ဒီလိုဘဝနေနည်းကနိဗ္ဗာန်ရဖို့အခြေခံအကျဆုံးကျင့်စဉ်တစ်ခုလို့တော့ပြောလို့ရမယ်။နံပါတ်၅အလိုအတန်းလုပ်ပြီးသားဖြစ်သွားတယ်။လိုအပ်နေသူတွေကိုကူညီရလဲရောက်တယ်။နံပါတ်၆ပတ်စံကိုဒါအဓိကမထားတော့ဘူး။လက်တွဲပေါ်ယူတဲ့အခါဖြစ်ဖြစ်တငယ်ချင်းပေါင်းတဲ့အခါဖြစ်ဖြစ်ပတ်စံကိုတိတ်မကြည့်ဖြစ်တော့ဘူး။နံပါတ်၇ခရီးထွက်ရင်အိမ်ပြောင်းရင်လည်းတိတ်လွယ်တယ်။နံပါတ်၈ဘဝမှာဘာတွေကတကယ်အရေးကြီးဆုံးလဲဆိုတာသဘောပေါက်သွားစေတယ်။ကိုမိသားစုတငယ်ချင်းစသဖြင့်အရေးပါတဲ့သူတွေအတွက်ပူအချိန်ပေးဖြစ်လာတယ်။နံပါတ်၉အလုံးမှာပူအာယုံစိုက်ဖြစ်လာတယ်။ပူပြီးလဲအလုပ်တွေပြီးမြောက်လာတယ်။နံပါတ်၁၀ကိုယ့်ရဲ့ဘဝနေထိုင်မှုပုံစံနဲ့ပတ်သက်လို့လည်းပူပြီးယုံကြည်မှုရှိလာတယ်။စားတာတောက်တာကအစားကျန်းမာရေးနဲ့ညီညွတ်လာတယ်။ပြောချင်တဲ့ဆိုရင်ဘဝမှာတအားချမ်းသာခြင်းနဲ့အိမ်ကြီးတွေတိုက်ကြီးတွေပိုင်ခြင်းနဲ့ဘဝမှာနေရတော့ကောင်းကောင်းစားမယ်ကောင်းကောင်းသုံးမယ်ဆိုတဲ့သူတွေအတွက်တော့ဒီဘဝနေနေကသဘောကျစရာဖြစ်မှာမဟုတ်ဘူးချမ်းသာခြင်းဆိုတာကလည်းအောင်မြင်မှုလိုပဲတယောက်နဲ့တယောက်အတိတ်ပဲဖွင့်ဆိုမှုခြင်းမတူဘူးတိုက်တွေကားတွေအများကြီးနဲ့နေရတာကိုချမ်းသာတယ်လို့ထင်ပေမဲ့အဲ့ဒါကဗုဒ္ဓဘာသာအမြင်ရတော့ချမ်းသာအစစ်မဟုတ်ဘူး
Blue em do jabbe me, de jaraga, yang sang yabi, yo we to google muri, de nya lare, de nikima, minimalisinga, yoshi mugu, taugu, chisi lane, surabe. Mala shanko sabi, hobo satine, ta anga bianabi, began to atine, Samsung kainio, iPhone lutine. Dila, swiss al muri, ta am yare kittima, vero malu in sanaga pide yellum shibu. The kubi to ku lutine mabe. တကယ်တော့ပျော်ရွှင်ခြင်းဆိုတာလူအင်းစံနာတွေပြည့်ပြီးပြည့်သွားခြင်းမှာရှိမှာမဟုတ်ဘူးလူအင်းစံနာအနေချင်းသာရှိတယ်ပင်ကိုပြစရရအဲ့လိုလူအင်းနဲတဲ့သူတွေတောင်လူအပ်တလောင်းနဲ့ပဲရောင်ရဲတင်းတိမ်နိုင်ဖို့ကြိုးစားရပါတယ်လူဆိုတော့လောဘရှိတာကိုသို့တော်လည်းကြိုးစားရင်ရပါတယ်စိတ်ကိုလေ့ကျင့်ပေးလို့ရနိုင်တယ်ဒေါက်တာဖြူတီဟာနားဆင်ပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်